အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောင်းတက်ဆက်ပေးမှာတော့ငွေဝင်ငွေပွားငွေမြဲစေတဲ့အစွန်းနဲ့အဆောင်ရတရားလေးအကြောင်းလေးပဲဖြစ်ပါတယ်ဒီရအစဉ်လေးကိုမြည်သူမဆိုကြိုက်တဲ့နေရာမှာလုပ်လို့ရတယ်ဘယ်နေမဆိုလုပ်လို့ရတယ်ဘယ်နေသားသမီးမဆိုအကုန်လုပ်လို့ရတယ်ဘယ်လူမျိုးမဆိုအကုန်လုပ်လို့ရတယ်အစွန်းတက်တဲ့ရတရားလေးပဲဖြစ်ပါတယ်အဲ့တော့ငွေဝင်ငွေမြဲငွေပွားစေတဲ့အဆောင်ရတရားလေးပဲဖြစ်ပါတယ်ကျွန်တော်မြင်ကြပါဆရာကြီးငွေရရဝင်နေဆရာကြီးမမြဲဖြစ်နေအကြောင်းရှိအကြောင်းရှာပြီးပြန်ထွက်သွားတယ်ဆိုတော့မိတ်ဆွေတွေလုပ်လို့ရတယ်ငွေတွေဝင်နေမမြဲဘူးငွေတွေကမဝင်ဘူးဆိုလည်းလုံးလို့ရတယ်အရန်လွယ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒီဒါလေးလုပ်ဖို့အတွက်ပထမဆုံးလိုတာကတော့ဒီမှာဖန်ခွက်တစ်လုံးလိုမယ်ဖန်ခွက်ကခိုင်းပါပါမပါပါရပါတယ်အဲ့ဒီထဲကိုပတ်စံလေးတစ်ထောင်နံပေါ့နော်ပတ်စံလေးတစ်ထောင်နံကရော့ပုံလေးလုပ်ပြီးတော့ထုတ်ထည့်လိုက်မယ်ထည့်ပြီးအပေါ်မှာစီကရော့လေးထည့်မယ်စီကရော့မဟုတ်ဘာကရော့ပြည့်ရနော်အဲ့တော့ကျွန်တော်ကရော့လေးရတော့ဥမာပြရဆိုရင်တေးသွားတယ်မိတ်ဆွေများတော့ကြီးတာကြည့်ဒီတုံးပြီပေါ့နော်ကရော့ကြီးလေးကောင်းလေးပါပဲဒီဟာလေးကိုကျွန်တော်တို့ကောင်နာပေါ်လေးအမြင့်ပေါ်လေးတင်ထားလိုက်ပါဒါဆိုကျွန်တော်တို့မှာရှိတဲ့ငွေတွေကစီလိုအပေါက်ရှာပြီးထွက်မသွားတော့ဘူးပေါ့နော်ကုံစားရှိမှပဲကုံတယ်ကုံစားမရှိမကုံတော့ဘူးပေါ့နော်အเจ้าမရှိအเจ้าမရှာပြီးငွေတွေပြန်ထွက်မသွားတော့ပါဘူးငွေတွေမြဲနေစေပါတယ်အဲ့တော့ဒီဟာလေးကိုကိုယ့်ရဲ့ကောင်နာမြင့်ပေါ်လေးမှာတင်ထားလို့ရပါတယ်အဲ့တော့ပြီးနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာပေါ့ဒါကတော့ကရဝေးရွက်ပဲဖြစ်ပါတယ်ကျွန်တော်တို့စေတနတ်တို့ဒံပေါ့တို့စသဖြင့်ပေါ့နော်အဲ့လိုဟင်းနေအသားရည်တဲ့ချက်တဲ့ထားခါမှကရဝေးရွက်တွေတုံးကြပါတယ်အရှင်မတွေတော့အများဆုံးသိကြပါပေါ့နော်ကရဝေးရွက်ပါကရဝေးရွက်ကိုကိုယ့်ရဲ့ကျွန်တော်ကိုယ့်ရဲ့ပစံရင်တွေကိုကိုယ့်ရဲ့ပစံရင်တွေကိုအသားလေးအသေးချလေးပေါ့နော်ဓာမျိုးလေးထည့်ထားမှာဖြစ်ပါတယ်ဒါပါပဲဒီရလေးထည့်ထားလိုက်ပါထည့်ထားတာနဲ့ဒီကရဝေးရဲ့အစိုးရကြောင့်ကျွန်တော်ငွေတွေပွားလာစေတဲ့ငွေနောက်တဲ့အလုပ်တွေထပ်ရောက်လာစေပါတယ်ဟုတ်တယ်ဒါလေးပါပဲဒါလေးလှုပ်ရှားမြင့်ကျွန်တော်တို့ကငွေဝင်ငွေပွားငွေမြဲနေစေမှာဖြစ်ပါတယ်ကျွန်တော်ထားကြရရှင်ပစ္စည်းတွေတခုဝယ်စားရှိတယ်ဥမာဆိုကြပါဆိုဗျာအင်ဂျီရိုဖုန်းတို့ဝယ်တော့မယ်ဥမာဆိုကြပါလို့ဥမာဖုန်းဝယ်တော့မယ်ဆိုကြပါဆိုဖုန်းဝယ်တော့မယ်ဆိုရင်ကျွန်တော်တို့ကငွေမောက်တွေအများကြီးပေးရတော့မယ်တုံးလေးသိန်းပေးရတော့မယ်အဲ့လိုပေးတော့မယ်ဆိုလို့ရှင်ဘာပဲဝယ်ဝယ်နော်ဒါကျွန်တော်ဥမာဖုန်းနဲ့ပြပြတာဘာပဲဝယ်ဝယ်အဲ့တော့ဝယ်တော့မယ်ပစံလေးကိုကင်မယ်ကင်ပြီးတော့အဲ့ဒီဒီချင်းဒီရလေးကိုဒီပပစံမှာပါတဲ့ပုံဆင်မြင့်ဆင်ချင်းမြင့်ချင်းတဲ့ပုံနော်အဲ့ဒါလေးပုံလေးကြည့်ပြီးပြောမယ်ကဲပပစံလေးရေနင်တို့ခဏလုပ်ပလိုက်တယ်နော်ပြီးငါးစီပြပြန်လာမယ်နော်ကဲပပစံလေးရေနင်တို့ခဏလုပ်ပလိုက်တယ်နော်ပြီးငါးစီပြပြန်လာရမယ်နော်ဆိုပြီး၃ငေါက်ကြည့်ပြောမှဖြစ်ပါတယ်အဲ့ဒါကြည့်ပြီးမှပေးလိုက်ပါဒါဆိုလို့ရှိရင်အဲ့ဒီငွေတွေကကျွန်တော်တို့စီပုံနော်အကြောင်းရှိအကြောင်းမရှာပြီးတစ်ဖက်မို့တစ်ဖက်ပြန်ပြီးတော့ဝင်လာစေတယ်ပြန်ရောက်လာစေပါတယ်ဟုတ်ကဲ့ဒီဟာလေးကိုကျွန်တော်တို့ဘယ်ပစ္စည်းပြောဝယ်ဝယ်ကျွန်တော်ဆိုလို့ရှိရင်အင်းနေပါလေအဲ့လိုဝယ်စားရှိလို့ရှိရင်အဲ့လိုပြောပြီးတော့ပေးတယ်မမုတ်တွေပါရဝယ်တော့မှာပဲအဲ့လိုပုံဗျာအမောက်အများကြီးပြရမယ့်ဟာမျိုးလေး၃လုံးပြရမယ့်ဟာမျိုးဆိုတော့ကျွန်တော်အဲ့တိုင်းပဲပြောပြီးဝယ်တယ်အဲ့တော့ကျွန်တော်မိတ်ဆွေများလည်းပေါ့နော်အမောက်ကြီးပြရတော့မယ်ဆိုလို့ရှိရင်အဲ့လိုမျိုးပြောပြီးတော့ဝယ်ပါအဲ့ငွေတွေကအကြောင်းပြအကြောင်းရှာပြီးကျွန်တော်တို့စီပြန်ရောက်လာပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်များပေးခြင်းမှဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်ဒီမြောက်တက်ဆက်ပေးတဲ့ငွေဝင်ငွေမြဲငွေပွားစေတဲ့အဆောင်ရတရားအကြောင်းလေးပဲဖြစ်ပါတယ်ကဲတောင်းတတဲ့မိတ်ဆွေလည်းဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတွေခုနကသားသမီးအားလုံးလည်းဆင်ပြေကြပါစေဗျာကျွန်တော်တို့ဆရာကိုတိုက်ပဲဖြစ်ပါတယ်မိတ်ဆွေများဆင်ပြေပြီးတာခက်ခဲများရှိနေကျွန်တော်ခုမှမှရေးခဲ့မိခဲ့တောင်းဝင်လို့ရပါတယ်ကျွန်တော်ချက်ချင်းပဲပြန်လည်မြောက်ပေးပါစေခင်ဗျအားလုံးတို့ပဲကျေးဇူးတင်ပါတယ်ခင်ဗျ